အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဘက် share ပေးခြင်းတဲ့အကြောင်းအရာတော့ကျွန်တော်တို့ဒီ warehouse management analysis အပိုင်းလေးပေါ့နော်ကျွန်တော်တို့ဒီ warehousing လုပ်တဲ့အပိုင်းမှာပေါ့နော်ကျွန်တော်တို့ဒီအဓိက waste တွေကျွန်တော်တို့ control လုပ်ဖို့လိုတယ် cost control လုပ်ဖို့လိုတယ် customer service ကောင်းဖို့လိုတယ်ကျွန်တော်တို့ရဲ့ process approach တွေကျွန်တော်တို့ကောင်းဖို့လိုအပ်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ရဲ့ဒီ stock accuracy အပိုင်းတွေပေါ့နော်ပြီးရင်ကျွန်တော်တို့ဒီ material handling အပိုင်းတွေပြီးတခြား waste တွေကိုကျွန်တော်တို့ efficiency ဖြစ်နဲ့ကျွန်တော်တို့ effective ဖြစ်တဲ့ဒီ warehouse တွေကိုကျွန်တော်တို့ဖြစ်ဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့ဒီ analysis လုပ်တဲ့အပိုင်းဒီမှာဆိုရင်ပေါ့နော်ကျွန်တော်တို့အဓိကဒီကျွန်တော်တို့ရဲ့ pain point တွေပေါ့နော်ဒါတွေကိုကျွန်တော်တို့သိရှိဖို့လိုအပ်တယ်ပြီးရင်ကျွန်တော်တို့အဓိကရှိနေတဲ့ကျွန်တော်တို့ waste တွေကိုပေါ့နော်ဆိုတော့ပြောသလို control လုပ်နိုင်ဖို့အတွက်ကျွန်တော်တို့ process တွေကိုကျွန်တော်တို့ analysis ကျွန်တော်တို့ evaluation ကျွန်တော်တို့လုပ်ဖို့ကျွန်တော်တို့လိုတယ်ပြီးတချို့ data အချက်လက်တွေကျွန်တော်တို့ collect လုပ်ဖို့ကျွန်တော်တို့လိုတယ်ပေါ့နော် historical data တွေပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်ပိုင်းတွေကိုကျွန်တော်စပြီးတော့ကျွန်တော်တို့လုပ်တင်လဲဆိုတော့ကျွန်တော်တို့ဒီ number 1အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ warehouse ထဲမှာထားတဲ့ကျွန်တော်တို့ဒီ inventory တွေကျွန်တော်တို့ accuracy ပေါ့နော်ကျွန်တော်တို့ current asset ဒီ inventory တွေကိုကျွန်တော်တို့ accuracy ဖြစ်ဖို့လိုတယ်ပြီးကျွန်တော်တို့ရဲ့ဒီထားတဲ့ဒီ inventory level အခြေအနေတွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ပြီးရင်နောက်တစ်ခုက inventory နဲ့ပတ်သက်ပြီးတော့ defect damage ဖြစ်နေတဲ့ waste တွေပေါ့နော်ဒါတွေကျွန်တော်တို့လိုအပ်တယ်ပေါ့နော်ဒါလေးထိန်းသိမ်းဖို့လိုတယ်ပြီးရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ warehouse ရဲ့ process တွေဖြစ်တဲ့ကျွန်တော်တို့ receiving အပိုင်းတွေreceiving မှာကျွန်တော်တို့တကယ်ကို efficiency ဖြစ်ရှိတဲ့ receiving မျိုးဖြစ်ဖို့လိုတယ် inspection ပိုင်းတွေမှာကျွန်တော်တို့အထက်ဖြစ်နေတဲ့ waste ဖြစ်နေတဲ့ inspection မျိုးဖြစ်နေတာလားပေါ့နော်ပြီးကျွန်တော်တို့ဒီ picking packing အပိုင်းတွေနဲ့ shipping ပိုင်းတွေမှာလေကျွန်တော်တို့က mispacking mispacking ပေါ့နော်ကျွန်တော်မှားပို့တာတွေမှားကောက်တာတွေမှားထုတ်တာတွေအလွဲတွေကျွန်တော်တို့ဖြစ်တဲ့ဟာတွေကအချိန်လုံးတွေဘယ်လောက်ရှိလဲဒါတွေအကုန်လုံးကျွန်တော်တို့ analysis လုပ်ပြီးတော့သုံးသပ်ဖို့ကျွန်တော်တို့လိုအပ်တယ်ပြီးကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ဒီ layout ထဲမှာထားတဲ့ကျွန်တော်တို့ဒီ story အပိုင်းတွေမှာဆိုတကယ်ကို efficiency ဖြစ်ကျွန်တော်တို့ story ကိုကျွန်တော်တို့ထားတာလားပေါ့နော်အလေးလွင့်ဖြစ်နေတာလားပေါ့နော်ကျွန်တော်တို့ဒီရှိတဲ့ high level အလောက်ထိကိုကျွန်တော်တို့အသုံးမပြုနိုင်ပဲနဲ့ကျွန်တော်တို့ထားတာလားပေါ့နော်အဲ့တော့ story ဒီ area တွေကိုကျွန်တော်တို့ထားတဲ့ area တွေကိုလေကျွန်တော်တို့ပြန်လည်သုံးသပ်ဖို့လိုသလိုအဲ့ဒီမှာကျွန်တော်တို့ဒီပေါ့နော် slow moving နဲ့ဒီ oscillate ဒီ inventory တွေကျွန်တော်တို့ရှိတယ်ပေါ့နော် SLOP တွေအဲ့ဒါတွေကလေ percentage ဘယ်လောက်ထိကိုကျွန်တော်တို့ဖြစ်နေလဲပေါ့နော်ပြီးရင်ကျွန်တော်တို့ဒီ customer service အပိုင်းမှာလည်းကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့ဒီ shipping ဘိုင်းတွေနဲ့ကျွန်တော်တို့ handling အပိုင်းတွေမှာကျွန်တော်တို့ဒီ customer service ကိုကျွန်တော်တို့ impact ဖြစ်တဲ့အပိုင်းတွေပြီးကျွန်တော်တို့ဒီပို့ဆောင်မှုအပိုင်းတွေမှာလည်းကျွန်တော်တို့ဒီအရန်ကို order cycle time တွေအရန်ကိုကြာနေလားပေါ့နော်ဒါတွေအကုန်လုံးကျွန်တော်တို့ပြန်လည်သုံးသပ်ဖို့ကျွန်တော်တို့လိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ဒီလက်ရှိသုံးနေတဲ့ကျွန်တော်တို့ရဲ့ဒီ procedure တွေဒီ SOP တွေအတိုင်းကိုတကယ်ကိုထဲထဲဝင်အသုံးပြုနေတာလားပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ paper work တွေအရင်များနေလားဒီ system အသုံးပြုမှုကဘယ်လောက်ထိကို efficiency ဖြစ်နေလဲပေါ့နော်အဲ့တော့ကျွန်တော်တို့တချို့ပိုင်းတွေမှာဆိုရင်ကျွန်တော်တို့က manual work တွေအစားမှာ system တွေအသုံးပြုမလားပေါ့နော်ပြီးကျွန်တော်တို့လက်ရှိနောက်တစ်ခုသုံးနေတဲ့ material handling အပိုင်းတွေမှာလေတကယ် efficiency ဖြစ်အသုံးပြုတာမျိုးရှိလားပေါ့နော်ပြီးနောက်တစ်ခုကကျွန်တော်တို့ဒီ safety နဲ့ compliance အပိုင်းတွေမှာလေကျွန်တော်တို့တကယ်ကိုကျွန်တော်တို့လိုက်နာဆောင်ရွက်မှုတွေကျွန်တော်တို့ရှိလားပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ operation safety အပြင်ကျွန်တော်တို့ဒီ fire safety အတွက်ကောပေါ့နော်ပြီးကျွန်တော်တို့ရဲ့ဒီ inventory တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီ insurance ကိစ္စတွေပေါ့ဒါတွေအကုန်လုံးကိုကျွန်တော်တို့ကတကယ်ကို efficiency ဖြစ်ကျွန်တော်တို့လှုပ်ဆောင်နိုင်တဲ့ဒီ warehouse management မျိုးရှိဖို့ကျွန်တော်တို့လိုအပ်တယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ analysis သုံးသပ်ပြီးတော့မှဆိုတော့ pain point တွေကိုဆွဲထုတ်ပြီးတော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်နိုင်မယ်ဆိုရင်တော့ကျွန်တော်တို့အကောင်းဆုံး warehouse management system တစ်ခုကျွန်တော်တို့ဖြစ်မှာပေါ့နော်အဲ့တော့ဒီຢာတွေအကုန်လုံးကိုသုံးသပ်ပြီးပြီဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာတွေနဲ့ဆက်ပြီးတော့ချိတ်ဆက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်တင်တယ်ဆိုတော့နောက်ဗီဒီယိုလေးကိုကျွန်တော်တို့ဆက်လက်ကြည့်ရှုဖို့request လုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ